ကဘာကြီးမှာပြောင်းလဲမှုတွေကိုဘယ်သူတွေကဥဆောင်တာလဲအာဏာရှင်တွေလားနိုင်ငံရေးသမားတွေလားဒါမှမဟုတ်လူတန်းပေါင်းများစွာရဲ့တစ်ချိန်နဲ့ထွက်ပေါ်လာတဲ့ဆန္ဒတွေလားဒီလိုအချိန်မှာပြောင်းလဲမှုတွေရဲ့တကယ်ဆွမ်းအားတွေကပြည်သူစီကလာတာပါနီပေါနိုင်ငံမှာပြည်သူတွေအားလုံးမခံမရပ်နိုင်အောင်စုပူအောင်ကြွကုန်ပါပြီယုံကြည်ရခတ်တဲ့နိုင်ငံရေးအပြောင်းလဲတွေနဲ့အတူနီပေါနိုင်ငံရဲ့ကကြမ္မာဟာဂျန်ဆာလို့ခေါ်တဲ့လူငယ်မျိုးဆက်တွေလက်ထဲကိုရောက်ရှိလို့နေခဲ့ပါပြီသူတို့ဟာဘာတွေလုပ်ခဲ့ကြတာလဲဘလို့အကြောင်းရင်းတွေကဒီလိုလှုပ်ရှားမှုကိုဖြစ်ပေါ်လာစေခဲ့တာလဲဒီကိစ္စဟာဘာတွေဆက်ဖြစ်မှာလဲလူတွေကရောဘာလို့အစိုးရကိုတလောက်တောင်ပြင်းပြင်းထန်ထန်ဆက်ကျင်နေကြတာလဲဒီအကြောင်းအရာတွေကိုမကြခင်သိရတော့မှာပါဂျန်ဆာလို့ခေါ်တဲ့လူငယ်တွေဟာအခုဆိုနီပေါအစိုးရကို36နာရီတွင်ဖြုတ်ချနိုင်ခဲ့ပြီးဒီဆန္ဒပြမှုတွေဖြစ်ပေါ်လာဖို့အကြောင်းရင်းများစွာလည်းရှိလို့နေပါတယ်2025ခုနှစ်စက်တင်ဘာလ10ရက်နေ့နီပေါနိုင်ငံရဲ့မြို့တော်ကတ်မန်ဒူမှာလူထောင်ပေါင်းများစွာလမ်းပေါ်တက်ကတော်လှန်ရေးအတွက်စစ်စီလုံးလုံးစုဝေးဆန္ဒပြခဲ့ကြပါတယ်ဒီဆန္ဒပြမှုရဲ့အဓိကဦးဆောင်သူမှာလူငယ်တွေဖြစ်ပြီးအများစုကအသက်16နှစ်ကနေ28နှစ်ကြားရှိတဲ့လူငယ်တွေပါဒီဆန္ဒပြမှုတွေကိုဟာမီနီဘောလို့ခေါ်တဲ့အဖွဲ့အစည်းတစ်ခုကနေစတင်ဦးဆောင်ခဲ့တာဖြစ်ပြီးဆန္ဒပြပြည်သူတွေကငြိမ်းချမ်းစွာဆန္ဒပြခဲ့ကြပြီးအစိုးရကဆန္ဒပြပြည်သူတွေကိုတားဆီးဖို့ရဲအင်အားကိုအသုံးပြုခဲ့ကြတယ်ရဲတွေဟာမီတပ်ပိုက်တွေမိโกပုံးတွေရာဘာကြီးစံတွေအသုံးပြုခဲ့တာကြောင့်ရဲတွေနဲ့ဆန္ဒပြပြည်သူတွေကြားအပြန်အလှန်ထိခိုက်မှုဖြစ်ပွားခဲ့ပြီးဆန္ဒပြပြည်သူအချို့ကတော့လွတ်တော်အဆောက်အအုံတွေဝင်ရောက်မှုတွေပါဖြစ်လာခဲ့တယ်။နောက်ပြီးရဲတွေရဲ့နောက်ထပ်ချီတလန်းကြောင့်တနိုင်ငံလုံးတုံ့လုံးသွားခဲ့ရတယ်။ရဲတွေဟာဆန္ဒပြပြည်သူတွေကိုကြီးအစ်စ်တွေနဲ့ပါပစ်ခတ်ခဲ့တာကြောင့်အနည်းဆုံးဆန္ဒပြပြည်သူ19ဦးသေဆုံးခဲ့ရပြီးလူပေါင်း400ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်။အဆိုးဆုံးကတော့သေဆုံးသွားခဲ့တဲ့သူတွေထဲမှာအသက်12နှစ်အရွယ်ကလေးတဦးလည်းပါဝင်နေတာပါ။ဒီလိုရက်စက်တဲ့လုပ်ရက်တွေကိုသိရှိပြီးနောက်မှာတော့လမ်းမော်ထွက်ဆန္ဒပြပြည်သူဦးရေတို့ဟာပုံမှန်မပြလာခဲ့ပြီးထိုအခြေအနေတွေကိုထိန်းချုပ်ဖို့နီပေါအစိုးရကထိုနေ့လေ3:30လောက်မှာမာရှယ်လောထုတ်ဖို့ကြိုးစားခဲ့ပေမဲ့လည်းမအောင်မြင်ခဲ့တဲ့အပြင်ဆန္ဒပြမှုတွေဟာပုံမပြင်းထန်လာခဲ့ပြီးကတ်မန်ဒူပိုခါရာမြို့အပြင်အခြားမြို့ကြီး3မြို့မှာပါနေရာအနှံ့ဆန္ဒပြမှုတွေဟာတဟုန်ထိုးတိုးတက်လာပါတော့တယ်လူအများစုပြောနေတဲ့ဒီဆန္ဒပြမှုအကြောင်းကတော့နီပေါနိုင်ငံမှာလူမှုကွန်ရက် update ကိုပိတ်ထားလိုက်တာကြောင့်လို့ဆိုပါတယ်ဒါပေမဲ့ပြည်သူတွေကိုလမ်းပေါ်ထွက်ဆန္ဒပြစေခဲ့တဲ့အကြောင်းကအစိုးရကအာဂရိလိုက်စားတာတွေအုပ်ချုပ်မှုညှက်ဖျင်းတာတွေအပြင်ပြည်သူတွေကိုအလောက်ကန်အခွင့်အလမ်းမဖန်တီးပေးနိုင်တာတွေဝင်ကြီးတွေရဲ့ဆွေမျိုးသားချင်းအကျိုးခံစားခွင့်တွေပုံမပေးလာတာကြောင့်ဒီဆန္ဒပြမှုတွေကိုဖြစ်ပေါ်လာစေခဲ့တာပါဒါတွေမကသေးပဲ2023ခုနှစ်နိုဝင်ဘာလမှာနီပေါအစိုးရကဆက်သွယ်ရေးကုမ္ပဏီတွေကိုဆက်သွယ်ရေးနဲ့သတင်းအချက်အလက်တွေကိုနည်းပညာဝန်ကြီးဌာနမှမဖြစ်မနေမပုံတင်ရမယ်လို့ပြောကြားခဲ့ပြီးနိုင်ငံအတွင်းမှာရုံးငယ်ဖွင့်လှစ်ဖို့လည်းတောင်းဆိုခဲ့ပါသေးတယ်ဒါတွေကအမုန်းစကားသတင်းအတူလိမ်လည်မှုနဲ့စိုက်ဘာရာဇဝတ်မှုတွေကိုတားဆီးဖို့လှုံ့ဆော်ခဲ့တာဖြစ်ကြောင်းအစိုးရကပြောပါတယ်မှတ်ပုံတင်ခဲ့တဲ့အထက်မှာ TikTok app တစ်ခုတည်းကသာမှတ်ပုံတင်ခဲ့တာကြောင့်အခြားသော YouTube, Facebook app တွေအကုန်လုံးနှိပါအပိတ်ခံခဲ့ကြရတာပါအမှန်တကယ်ပြည်သူတွေကိုဆန္ဒပြစေခဲ့တာကတော့အစိုးရရဲ့အာဂရိလိုက်စားမှုနဲ့နီပေါစင်လို့ခေါ်တဲ့ဆွေမျိုးသားချင်းအကျိုးခံစားခွင့်တွေကိုပုံမပေးခဲ့တာကြောင့်လည်းဖြစ်ပါတယ်အစိုးရဝန်ကြီးတွေရဲ့တာသမီတွေနဲ့သူတို့ရဲ့နှိမ့်စဉ်စိန်ခံနေမှုပုံစံတွေကြောင့်လည်းပါဝင်ပါတယ်နောက်ပြီးနီပေါနိုင်ငံရဲ့လူငယ်တွေဟာအလုံလက်မဲ့ပြဿနာနဲ့စီးပွားရေးမညီမျှမှုတွေကြောင့်အလွန်အမင်းဒေါသထွက်နေကြရတာပါ2024ခုနှစ်ရဲ့စစ်တမ်းတွေအရနီပေါနိုင်ငံရဲ့လူငယ်အလုပ်လက်မဲ့ဦးရေဟာ20%အထိရှိနေခဲ့တာပါထိုအလုပ်လက်မဲ့ပြဿနာကြောင့်လူငယ်တွေဟာပြည်ပကိုထွက်ပြီးအလုပ်လုပ်ကိုင်နေကြရတယ်နောက်ပြီးနီပေါနိုင်ငံရဲ့လူငယ်တွေကပတ်စံရှာဖို့အတွက်ထောင်ပေါင်းများစွာသောလူငယ်တွေဟာရုရှားယူကရိန်းစစ်ပွဲထဲမှာတောင်ပါဝင်နေကြပါသေးတယ်2024ခုနှစ်ဖေဖော်ဝါရီလမှာနီပေါလူမျိုး1500ကျော်ဟာရုရှားစစ်တပ်ထဲကိုဝင်ရောက်ခဲ့ကြပါသေးတယ်သူတို့ကိုလေ့ကျင့်ရေးအနေနဲ့တာပေးပြီးရှေ့တန်းတွေကိုပို့ခဲ့ကြတာပါဒါကြောင့်နီပေါနိုင်ငံသားအများပြားဟာရုရှားယူကရိန်းစစ်ပွဲအတွင်းမှာများစွာအသက်ဆုံးရှုံးခဲ့ရပါသေးတယ်ရုရှားတို့ဟာအလုပ်လက်မဲ့ဖြစ်နေတဲ့နီပေါနိုင်ငံသားအများအများကိုမလောက်ဆရာငွေကြေးများစွာနဲ့စီးရုံးခဲ့ပြီးတလငွေဒေါ်လာ4000နီးပါးရရှိခဲ့လို့လည်းဆိုကြပါသေးတယ်ဒါကနီပေါ UV 9သိန်းကျော်လောက်ရှိတဲ့ပမာဏပါနောက်ပြီးနီပေါပြည်သူတွေကိုစိတ်ပြက်စေတဲ့အချက်တွေလည်းရှိလို့နေပါသေးတယ်နီပေါဝင်ကြီးတွေဟာအလဲကျအာဏာလွှဲပြောင်းယူနေကြပြီး2008ခုနှစ်မှစပြီးဘရင်စနစ်ကနေ Federal Democratic သမ္မတနိုင်ငံအဖြစ်ယခုလက်ရှိအချိန်ထိ73ချိန်တိုင်အာဏာလွှဲပြောင်းယူနေကြတာပါနီပေါနိုင်ငံဟာနိုင်ငံခြားခီးသွွားလုပ်ငန်းမှာအရေးပါတဲ့နိုင်ငံတစ်နိုင်ငံလည်းဖြစ်ပါတယ်နောက်ပြီးနီပေါနိုင်ငံရဲ့လူဦးရေ9သိန်းကျော်ဟာအလုပ်အကိုင်နဲ့ပညာရေးအတွက်နိုင်ငံရေးခြားမှာနေထိုင်အလုပ်လုပ်ကြရပါတယ်နိုင်ငံခြားမှာအလုပ်လုပ်ကိုင်ပြီးမိသားစုနဲ့ဆက်သွယ်ပြောဆိုဖို့ရာအွန်လိုင်းလူမှုကွန်ရက်တွေကိုအသုံးပြုပြီးဆက်သွယ်ရတဲ့မိသားစုတန်းတဲ့ချီအတွက်လည်းပျက်စီးဆုံးရှုံးမှုဖြစ်ခဲ့ရပါတယ်ဒီအချက်တွေကပဲပြည်သူတွေကိုအလွန်အမင်းပောက်ကွဲမှုတွေဖြစ်ပေါ်လာစေခဲ့တာပါအဆုံးမှာတော့နီပေါပြည်သူတွေရဲ့စီးလုံးမှုအားကြောင့်နီပေါဝင်ကြီးတွေဟာအလျှော့ပေးခဲ့ရပြီးပြည်ထရေးဝင်ကြီးဟာလည်း
ယာရုမှာနှုတ်ထခဲ့တာကြောင့်ဆိုရှယ်အသုံးပြုခွင့်ပိတ်ပင်မှုတွေကိုလည်းဖြေလျှော့ပေးခဲ့ကြရပါတယ်။ဒါပေမဲ့ဆန္ဒပြပြည်သူတွေဟာမကျဉ်းကြသေးပဲဝန်ကြီးချုပ်နဲ့တမရနေအိမ်ကိုပါမိရှို့ခဲ့ကြပါသေးတယ်။ဝန်ကြီးတွေနဲ့အရာရှိတွေကိုစစ်တပ်ကရဟန်းတွေနဲ့အရေးပေါ်ခေါ်ထုတ်ခဲ့ရပြီးစက်တင်ဘာလ9ရက်နေ့ညနေ2နာရီလောက်မှာဝန်ကြီးချုပ်ဟာယာရုမှာနှုတ်ထွက်ခဲ့ပြီးစစ်ဦးစီးချုပ်ကိုပြည်သူတွေကိုဆက်လက်ထိန်းသိမ်းဖို့မှာကြားခဲ့ပေမဲ့လည်းစစ်တပ်အနေနဲ့ကတော့ပြည်သူ့ဘက်မှသာရပ်တည်မည်ဟုပြောဆိုခဲ့ပြီးငြိမ်းချမ်းရေးအတွက်ပြည်သူတွေကိုတောင်းဆိုခဲ့ပါသေးတယ်။အာဏာရှိတဲ့သူတွေကပြည်သူတွေရဲ့အတန်ကိုနှုတ်ပိတ်ဖို့ကြိုးစားတဲ့အခါလူငယ်များအလုတ်လက်မဲ့ပြဿနာအစိုးရရဲ့အားကြီးလိုက်စားမှုစတဲ့နိုင်ငံရေးပြဿနာတွေကိုလွတ်လွတ်ရှိလိုက်တဲ့အခါမှာဘာတွေဆက်ဖြစ်လာမလဲဆိုတာကိုတော့နီပေါနိုင်ငံကသက်သေပြနေခဲ့ပါတယ်။ဒါဟာအစိုးရအားလုံးအတွက်သင်ခန်းစာတစ်ခုပါ။အခြေအနေတွေကမတရားဆိုးရလာခဲ့တော့လေနိုင်ငံအတွင်းတရားဥပဒေစိုးမိုးရေးကိုပြန်လည်တည်ဆောက်ဖို့ရာခက်ခဲနေတော့မှာပါ။နီပေါနိုင်ငံဟာငြိမ်းချမ်းပြီးရေရှည်တည်တတ်တဲ့ဖြစ်ချင်းလေးကိုပဲရှာတွေ့မယ်လို့ပဲကျွန်တော်တို့အားလုံးမျှော်လင့်မိပါတယ်။